ဒါဆက်စားချင်မှကျွန်တော်ခမလေးလည်းကျွန်တော်စော့နေတာလေးလည်းပြီးတော့ရထားတူထားခဲ့ရမှာတယောက်တည်းနေပြီးတယောက်တည်းနေပြီးချခဲ့ရတာကြီးလုံးဝတယောက်တည်းနေပြီးကျွန်တော်အော်တာပြီဆိုရကျွန်တော်ဒီကောင့်လေးပါတော့မယ်ဒီကောင့်လေးလာအပ်ပေးကြပါကျွန်တော်အကောင့်မှာကျွန်တော်ဟောလုံးပါပါအားလုံးကကျွန်တော်အဲ့ဒီအကောင့်မှာကျွန်တော်လက်ခံပေးပါမယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော် main အကောင့်ကတော့ကျွန်တော်ဟာ robot account နဲ့တူပါပဲအဲ့မှာကျွန်တော်ဝင်ချင်တော့အကောင့်ကို follow ထားပြီးမှရပါမယ်ကျွန်တော်ဟို friend လက်ခံကိုအဆင်ပြေလို့ပါကလေအဲ့မကောင်းတော့ဝင်မြောက်မြင်းပြက်တယ်ကလည်းမြင်းပြက်တယ်ဘရိုကလည်းမကောင်းကျွန်တော်မြင်းပြက်တော့မှမကြဘူးကျွန်တော်ဒီဘက်တော့ဆော့ပြီးနားပါတော့မယ်အားလုံးပဲကျွန်တော်စားလို့ရမှာဆိုတော့လေတပွဲပဲကျွန်တော်ဆော့ပါခုန string ကနိုင်မယ်ထင်ခဲ့လို့ပါတကယ်တော့9ရောက်တော့သေးသွားလား9ရောက်တော့သေးသွားလားဘာကိစ္စနဲ့ပြည့်နေပြီလားအဲ့တော့ဟုတ်တယ်ကျွန်တော်ပွဲအောင်စားပါပဲခဏ training ကကြည့်ပြပါကျွန်တော် okay တို့ကြည့်လို့ပြောကောင်းပါနောက်ပွဲကျရင်ကျွန်တော်မြင်းပြက်ကျွန်တော်ဆော့ပေးပါမယ်9ရောက် okay ဆက်ဆော့ဒီစပလစ်$4နဲလိုက်တာ$4ဘာလို့ရမှာဟိုမှာလေးကိုပြနေကောင်းကြီးကောင်းကလေးပေါ်ပြန်နေတယ်လို့အမ်ကောင်းလို့ဝင်မရဘူး please ACC လုပ်ပေးပါကျွန်တော်က look my ပြီးအကောင့်အပ်ပေးပါပြီးအားလုံးကျွန်တော်တကယ်လက်ခံပေးပါမယ်ကျွန်တော်အခုအကောင့်နဲ့ကျွန်တော်ဝင်လာအောင်မယ်အေးခေါ် KSD ကိုတောင်မှဝင်ရသေးဘူးပဲအေးမီဆဲဝင်တာ KSD ကKSD က group ပြောက်သွားတာတာယူသေးတာ KSD က group ပြောက်သွားတာအဲ့ဟာKSD မှာဝင်နေတဲ့လူတွေဟိုတစ်ချက်ဘာလို့ပေါ့သူနောက်တဲ့ group အသစ်ကျွန်တော်လုပ်ပေးပါလိမ့်မယ်အဲ့ဒီမှာကျွန်တော်ဝင်လိုက်ပါကျွန်တော်အတန်အဆင်ပြေနေအားလုံးသိပါလားဆိုပါပဲတင်းလာငါလည်းတူတူရချင်းလားโอเคဒီ game ကဆောက်လို့ကောင်းပါဒါလေးကဆောက်လို့ကောင်းပါဒါလေးကဆောက်လို့ကောင်းနေမယ် let's go အော်ဆောက်လို့ကောင်းမှမလားထီးကြတယ်ကွာဖေးရတယ်အေး I'm sorry bad I don't wanna talk I
cry did it on the other side did on the side oh I don't want so don't wanna finish I'm open up biscuit everyone's favorite girl making my biscuit we make it oh biscuit oh တော်ပါသေးရဲ့နိုင်သွားလို့တော်ပါသေးရဲ့တေကနီးကိုနိုင်သွားတာအယောင်ကြီးညီမလူကြီးအစီလက်ခံပြီးပါလက်ခံမယ်ဒါကြီးလက်ခံမယ်ထိတ်ကြလက်ခံမယ်ကျောင်းတော့လက်ခံပေးပါမယ်ဗျ oh my god တော်ပါသေးရဲ့ဒါကြီးရဲ့တော်ပါသေးရဲ့အတေးပြီတင်အဲ့ဘာကျွန်တော် ACC လက်ခံတာကြောက်ပြပါမယ်ဒါဒီမှာပါအားလုံးကျွန်တော်လက်ခံပေးလိုက်ပါမယ်ဒီမှာရှေ့ရဒါကြီးရဲ့တော်ပါသေးရဲ့အတေးပြီတင်အဲ့ဘာကျွန်တော် ACC လက်ခံတာကြောက်ပြပါမယ်ဒါဒီမှာပါအားလုံးကျွန်တော်လက်ခံပေးလိုက်ပါမယ်ဒီမှာရှေ့ရ